အားလုံးပဲမင်္ဂလာပါရှင်။မဲခေါင်ရဲ့နိုင်ငံတကာရေးရာစီစဉ်ကနေယူကရိန်းရဲ့တံပြန်ထိုးစစ်အခြေအနေဘယ်လိုရှိလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့တင်ဆက်ပေးချင်ပါသေးတယ်။ပြီးခဲ့တဲ့2022ခုနှစ်မတ်လမှာဆိုရင်တော့ရုရှားကယူကရိန်းကိုကျူးကျော်ခဲ့ပါတယ်။အစပိုင်းမှာယူကရိန်းတို့တော်တော်လေးထိနာခဲ့ရပါတယ်။ယူကရိန်းဟာကျူးကျော်ခံရချိန်ကစလို့ရုရှားရဲ့ထိုးစစ်ကိုခံစစ်နေနေတာခုခံနေရတာဖြစ်ပါတယ်။နောက်ပိုင်းမှာတော့အနောက်အုပ်စုစီကနေယူကရိန်းလက်နက်အထောက်ပံ့တွေရလာခဲ့ပါတယ်။ဒီလိုနဲ့ယူကရိန်းကတံပြန်ထိုးစစ်ကိုစတင်ပုံဖော်ခဲ့ပါတယ်။ယူကရိန်းတို့တံပြန်ထိုးစစ်စတင်ခဲ့တာဟာ2လခန့်ရှိသွားခဲ့ပါပြီ။2လအတွင်းမှာရုရှားဘက်ကိုအထင်အောင်လှုပ်ပြနိုင်ခဲ့တာတွေရှိပါတယ်။ယူကရိန်းရဲ့တံပြန်ထိုးစစ်ကရုရှားနိုင်ငံနဲ့ထိဝတိုက်တဲ့သဘောမျိုးတော့မဟုတ်ပဲဒီကနေလက်နက်ကြီးတွေနဲ့ပဲလှမ်းတိုက်တာမျိုးပါ။2လကျော်လာတဲ့အချိန်မှာယူကရိန်းရဲ့တံပြန်ထိုးစစ်ကဘလို့ချင်းနေရှိလဲတိုးတက်လာရလားစာရီကိုဒီကနေ့မှသုံးသပ်တင်ဆက်ပေးသွားချင်ပါတယ်။လေလာချက်တွေအရာတော့ရုရှားကယူကရိန်းရဲ့ငါးဘုံတဘုံလားအထိကိုထိန်းချုပ်ထားနိုင်စေဖြစ်ပါတယ်။အရှိပိုင်းကဒိုနက်စ်မြို့ပါဝင်မာရီယိုပိုလ်မြို့တို့လိုထင်ရှားတဲ့မြို့တွေကလည်းရုရှားရဲ့ထိန်းချုပ်မှုအောက်မှာရှိနေစေဖြစ်ပါတယ်။ဒီချက်လက်တွေကပြီးခဲ့တဲ့နိုဝင်ဘာလတုန်းကတိုင်ပြောင်းလဲမှုမရှိသေးတာကိုတွေ့ရပါတယ်။ဒါကယူကရိန်းရဲ့တံပြန်ထိုးစစ်သိမ့်တိုးတက်မလာဘူးဆိုတာပြနေတဲ့အချက်တွေလို့သုံးသပ်လို့ရပါတယ်။ယူကရိန်းဟာတချို့နေရာတွေမှာနိုင်မြေတချို့ကိုပြန်ထိန်းချုပ်နိုင်တာတွေတော့ရှိပါတယ်။တိုက်ပွဲပြင်းထန်တဲ့ဘက်ကမတ်ကနိုင်မြေတချို့နဲ့စီးရေးအရာအရေးပါတဲ့ဇာပိုရီဇီယာပြည်နယ်ကနေရာချို့တို့ကိုယူကရိန်းကပြန်ထိန်းချုပ်ထားနိုင်တာတွေ့ရပါတယ်။ယူကရိန်းရဲ့တံပြန်ထိုးစစ်ဟာ2လအတွင်းတိုးတက်မှုတော်တော်လေးနည်းတာကိုတွေ့ရပါတယ်။အနောက်အုပ်စုကတော့လက်နက်ထောက်ပံ့မှုတွေနဲ့ဒီထက်ပိုပြီးမျှော်လင့်ခဲ့တာဖြစ်ပါတယ်။ယူကရိန်းကတံပြန်ထိုးစစ်ကိုစစ်မျက်နှာ3ရက်ဖွင့်ပြီးစနေပေမဲ့လည်းတိတ်ပြီးအားရစရာမရှိနေတာပါ။ဒါကရုရှားရဲ့ခန့်စစ်အားကောင်းတာကြောင့်ပါတယ်လို့လည်းစီးရေးကျွမ်းကျင်သူတချို့ကသုံးသပ်ပါတယ်။လက်ရှိအချိန်ထိတော့ရုရှားယူကရိန်းစစ်ပွဲကြောင့်အသက်ဆုံးရှုံးသွားရတဲ့အပြင်းအထန်ပြည်သူပေါင်း1000ကျော်ရှိလာပြီလို့ယူကရိန်းဘက်ကပြောပါတယ်။ရုရှားထိချုပ်ထားတဲ့ဒေသတွေမှာတည်ဆွန်းသူအရေအတွက်ကိုအကြီးပြုဖို့ခက်ခဲနေသေးတဲ့အတွက်တကယ့်ကိန်းကနဟာတည်တည်တတ်တာမြင့်တက်လာလိမ့်မယ်လို့လည်းယူကရိန်းဘက်ကပြောပါတယ်။လက်ရှိအချိန်ထိတော့စစ်ပွဲကအဆုံးသတ်ဖို့မရှိသေးပါဘူး။ယူကရိန်းရုရှားစစ်ပွဲကဘလောက်ထိဆက်ဖြစ်နေအောင်မလဲ။ကြားရကအပြင်းအထန်ပြည်သူတွေနဲ့အများပိုင်နေရာတွေနဲ့နာဆုံးရှုံးနေရအောင်မလားဆိုတာလဲခက်မှန်းမှုခက်ပြီးစောင့်ကြည့်ရအောင်မလို့တင်ဆက်ရင်ဒီနေရာမှာပဲရန်နာခွင့်ပြုပါရှင်။အဆုံးထိကြည့်ရှုပေးကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတူပဲတင်ရှိပါရရှင်။